စိတ်ကျမ်းမာရေးဝေဒနာခံစားနေရတဲ့ဝေဒနာရှင်တွေများစွာပတ်ဝန်းကျင်မိဘအတိုင်းဝိုင်းတွေရဲ့ဒီစိုက်ကျင်နာမှုမရရှိခဲ့တဲ့အခြေအနေတွေကြောင့်စိတ်ဝေဒနာရှင်ဘဝကိုပြောင်းလဲလာတယ်လို့သိရပါတယ်။စိတ်ကျမ်းမာရေးဝေဒနာဟာကိုယ်တားဖို့ခက်ခဲတဲ့ဝေဒနာမျိုးမဟုတ်ဘဲစိတ်ပိုင်းရုပ်ပိုင်းဆိုင်ရာထိခိုက်ခံမှုတွေအပြင်လူလူချင်းခွဲခြားဆက်ဆံခံမှုတွေကြောင့်ဖြစ်ပေါ်လာတယ်လို့စိတ်ကျမ်းမာရေးဆေးရုံရွာသားကြီးမှဆေးရုံအုပ်ဒေါ်ရင်ပပထွန်းကအခုလိုပြောပါတယ်။မှစိတ်ကျမ်းမာရေးဝေဒနာဖြစ်လာပြီဆိုလို့ရှိရင်အများသောဖြစ်တာဟို stigmatization ဆိုပြီးတော့လူလူချင်းခွဲခြားဆက်ဆံတဲ့သဘောတရားကြီးပါလာတယ်ပေါ့နော်။ဟိုဆောင်းင်းမြင်မှာလူပတ်ဝင်တဲ့အတိုင်းဝိုင်းမှာအဲ့လိုမျိုးလောက်တာမျိုးမဟုတ်တဲ့နဲ့ဟိုကိုချင်းစာတရားစိတ်ကိုထားပြီးတော့လူတိုင်းလူတိုင်းစိတ်ကျမ်းမာရေးပြဿနာစာဖြစ်နိုင်ပါတယ်လူသားမှလည်းဖြစ်နိုင်ပါတယ်စိတ်အတက်ကြရှိတယ်အတက်ရှိမယ်အကြရှိမယ်စိတ်တက်ကြတာရှိတယ်ကျမ်းမာတဲ့ဒီမှာဒီပြောတဲ့ဒီမှာတော့ဘယ်အချိန်မီစိတ်ကျမ်းမာရေးဝေဒနာဖြစ်နိုင်လဲပေါ့နော်အဲ့တော့ဟိုကိုဖြစ်ခဲ့ရင်းဆိုရက်ကိုချင်းစာပြားထားပြီးတော့ကိုမှကိုမိသားစုမှပဲဖြစ်ဖြစ်ကိုရဲ့တန်ဝင်းကျင်မှာပဲဖြစ်ဖြစ်ဘယ်လိုမဆိုစိတ်ကျမ်းမာရေးဝေဒနာဖြစ်လာပြီဆိုလို့ရှိရင်ကိုချင်းစာပြားထားပြီးတော့ကိုစောင့်ရှောက်ဖို့ပြတ်ပါတယ်နိုင်ငံတော်အစိုးရအနေနဲ့စိတ်ကျန်းမာရေးဆေးရုံမှာရှိတဲ့လူနာတို့အုပ်ကိုတနေ့တာခဏစိတ်အဖြစ်ငွေကျပ်350ထောက်ပံ့ပေးနေပြီမဲ့လေအဲ့ဒီထောက်ပံ့မှုဟာလုံလောက်မှုမရှိတဲ့အတွက်အလူရှင်တွေကိုတော့မျှော်လင့်မိတယ်လို့လည်းသိရပါဗျ။နိုင်ငံတော်ကအရင်ထက်ဆိုင်တော့ဆန်ဘိုးတို့အစီအစဉ်တွေနဲ့အဲ့လိုထောက်ပံ့တာရှိပါတယ်ဒါပေမဲ့နိုင်ငံတော်ထောက်ပံ့တာပေမဲ့အဓိကပြောချင်တာကတော့လုံလောက်မှုမရှိပေါ့စားရေးတောက်ရေးတော့အနက်မှန်လုံလောက်မှုမရှိတဲ့အတွက်အလူရှင်တွေကိုအဓိကအားကိုးပြီးတော့ကျွန်တော်တို့ဒီစစ်ကြမ်းမိုက်စီဝင်ရအကျိုးမွေးနေရပါတယ်အဲ့ဒါဆိုတော့အခုလူတန်းတဲ့ကိစ္စတွေရောတနင်္ဂနွေလုံးမှာဘေးဒုက္ခရောက်တဲ့ကိစ္စတွေတခြားအရေးပေါ်အခုညီတို့တဲ့ကိစ္စတွေဦးစားပေးနေရတယ်ဒါကြောင့်ရွာသားကြီးစေုံမှာလည်းဒီလိုလိုအပ်တဲ့ကိစ္စကိုကျွန်တော်တို့ကအမြဲတမ်းအဲ့စေတနာရှင်တို့ဆက်သွယ်ပြီးတော့နေ့စဉ်ပေါ့ဟင်းနဲ့အသားဟင်းနဲ့ဗားနဲ့စားလို့ရအောင်အဲ့လိုစူးစမ်းပြီးတော့လူခံပြီးတော့ကျွေးရတယ်ပေါ့စိတ်ကျမ်းမာရေးဆေးရုံမှာတရားကုသမှုခံယူပြီးနောက်ပိုင်းပြန်လည်ကောင်းမွန်လာတဲ့ဝေဒနာရှင်တွေရှိပေမဲ့လည်းသက်ဆိုင်ရာမိသားစုတွေကတော့ပြန်လည်ခေါ်ယူမှုမရှိတာတွေလည်းရှိပါတယ်လို့သိရပါတယ်။စိတ်ကျမ်းမာရေးပြဿနာဖြစ်လာပြီးဆိုလို့ရှိရင်တချို့များတွေကနေပြီးတော့ဖြစ်ပယ်ထားကြတာများတယ်။အိမ်ကနေပြန်မခေါ်ချင်တာလို့ပြန်ပြီးတော့မခေါ်ထားချင်တာရှိတယ်ပေါ့။အဲ့ခါသားလို့ရှိရင်ညီမတို့ဆေးရုံမှာပဲအဲတက်တာထားခြင်းတဲ့သူရှိရပေါ့အမှန်တော့စိတ်ကျမ်းမာရေးဝေဒနာဖြစ်လာပြီးစိတ်ဝေဒနာလည်းဖြစ်လာပြီးဆိုလို့ရှိရင်ဒီစိတ်ကုသမှုအပိုင်းအပြင်ကိုယ့်ရဲ့မိသားစုရဲ့အထောက်အပံ့မိသားစုရဲ့ပြည်ပံ့ပိုးမှုနဲ့ကျင်နာယူရမှုနဲ့အတူဒီပတ်ဝန်းကျင်အတိုင်းဝိုင်းရပါဝိုင်းဝန်းပြီးတော့ပြည်သူဆောင်ဆောက်ကြမယ်ဆွဲခေါ်ကြမယ်ဆိုလို့ရှိရင်တော့စိတ်ဝေဒနာတွေကိုပြစ်ပယ်ရမှာပဲနဲ့အတူလက်တွဲသူပေါ့ပါသားပါဆိုလို့ကြံပြမှာလေစိတ်ကျမ်းမာရေးဝေဒနာရှင်တွေကိုပတ်ဝန်းကျင်နဲ့မိသားစုအတိုင်းဝိုင်းများမှာလူရအသွင်းဆက်ဆံစီခြင်းပဲလို့စိတ်ရောဂါအထူးကုဆရာဝန်ဖြစ်တဲ့ဒေါက်တာဆန်းလင်းကအခုလိုပြောပါတယ်စိတ်ကျမ်းမာရေးမကောင်းတဲ့သူကစိတ်ချမ်းသာတယ်ပျော်ရွှင်တယ်ဆိုရင်သူတို့ရဲ့စိတ်ခံစားချက်တွေယောဂဝင်များတက်တာတယ်နောက်တစ်ခုကကျတော့လူတွေနဲ့သူတို့ကခွဲခြားဆက်ဆံခံတည်တယ်ခွဲခြားဆက်ဆံတဲ့ဒီလိုမျိုးနိုင်ငံထိတဲ့ဥစ္စာမှာဒီကျွန်တော်လာပို့နေတဲ့လူမှုကွန်ရေးဖွဲ့အသင်းဟုတ်လားကကျွန်တော်တို့မိတ်ဆွေတွေကအများအားသူတို့ဖိဖိမဆက်ဆံတယ်ကို့အရင်းချာတူဆက်ဆံတယ်။မော်ရအဲ့လိုဟန်ပြတော့သူတို့ကလူသားချင်းချင်းလူလိုဆက်ဆံခံတူတဲသူတို့ကတော်တော်ကျေနပ်ကြတယ်။ပို့ပြီးတော့လည်းလူရဝင်လာတယ်ကျွန်တော် resocialization ကိုခေါ်တာပေါ့နော်။ဒါသာကြီးစိတ်ကျမ်းမာရေးဆေးရုံမှာစိတ်ကျမ်းမာရေးဝေဒနာရှင်ပေါင်း1500ကျော်ဆေးကုသမှုခံနေပြီမဲ့ဝေဒနာတက်တာနေပြီနဲ့လည်းမိသားစုကပြန်လည်ခေါ်ယူမှုမရှိတဲ့လူနာပေါင်း600ကျော်ရှိတယ်လို့လည်းသိရပါတယ်။